နောက်ဆုံးတော့သူပြန်သွားတဲ့အချိန်မှာတော့တရင်ကဘာမှထူးမလို့ပိုပြီးစိုးရုပ်သွားတာပဲရှိတော့သူရဲ့ဒီအုံမှုမင်းတော်နေနိုင်တယောက်ရဲ့အုံမှုဝင်ကြီးကတရက်မှတည်းအသိ900လောက်ရှိရတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ကတော့ဒါကျွန်တော်ဒါဇာကြီးဆိုးလင်းမောင်ပေါ့နော်ဇာကြီးဆိုးလင်းမောင်ရဲ့ဇာကြီးနေဝင်းအောင်ရဲ့ဒါဟိုဘယ်လိုပြောမလဲ CDN လောက်လာတဲ့နေရာမှာပေါ့နော်မတူညီတဲ့နေရာနှစ်ခုကနေလာကြတာပေါ့အဲဆရာကြီးဆိုလို့ရှိရင်ဒါဟိုခြေလင်တက်ကြီးတက်ကပေါ့နော်အဲကြီးတက်ကတကယ်ခြေလင်တန်းရင်းမှာတက်ကြကြီးစီးအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဆရာကြီးတယောက်လည်းဖြစ်တယ်ပြီးတော့ဆရာကြီးနေဝင်အောင်ဆိုလို့ရှိရင်ဒါလေတက်မှာပေါ့နော်အဲလေတက်မှာတကယ်ဟိုလူကြီးတွေနဲ့လည်းတချို့ဝါရီနဲ့လည်းထဲထဲဝင်ဝင်ပေါ့နော်လက်ပွန်တနီးတာဝန်ထမ်းဆောင်ခဲ့တဲ့လူတယောက်ဒါမတူညီတဲ့လူနှစ်ယောက်ကိုကျွန်တော်ကဒီနေ့ဇကဝိုင်းကြီးတယ်လဲဟင်အကြောင်းရင်းကတော့ဟောပေါ့တက်တွင်းအကျင့်ပြတ်ခြားစားမှုပေါ့နော်တက်တွင်းအကျင့်ပြတ်ခြားစားမှုနဲ့ပတ်သက်ပြီးတော့မှဒါဆရာကြီးတို့ခြေလင်းမှာတွေ့ကြုံခဲ့ရတယ်ဟောကျွန်တော်တို့ပြောလို့ရှိရင်ကျွန်တော်တို့ကဒါအရာရှိကနေလာရဆိုဒါဆရာကြီးတို့နဲ့ဟိုဟာဖြစ်ပြီးတော့ခွဲခြားပြီးပြောတာမဟုတ်နော်တမျိုးမမြင်နဲ့ဟောအရာရှိကလာတဲ့အခါကျတော့ကျွန်တော်တို့ပြောတာတဲ့ဆာလို့ရှိရင်ဆရာကြီးတို့အောက်ခြေကလူကကျွန်တော်တို့ဓာတ်ရင်းမြင်နေပေါ့နော်ဒီလိုအကျင့်ပြတ်ခြားစားနေတာတွေမြင်နေကျွန်တော်တို့တိတိကြီးနဲ့เนาะတိတိကြီးနဲ့ဒီတိုင်းနေခဲ့ရတယ်ဆိုတော့ဟာလေးတွေကိုကျွန်တော်ပေါ်လွင်စေခြင်းလို့ဒါဒီနေ့ဇကဝိုင်းလေးကိုဖန်နှီးလိုက်တာဖြစ်တယ်ဗောနော်အဲ့တော့ဆရာကြီးဆိုးလင်းမောင်အနေနဲ့ဗောနော်ဒါဆရာကြီးဒီမနှစ်မှာမနှစ်ကြိုက်ထူမှာနေခဲ့တက်မလေးလေးလဲရောက်ခံတယ်သူเนาะဟုတ်ကြိုက်ထူမှာနေခဲ့တုန်းကဆရာကြီးတက်ချက်ကြီးစီးရေးဆိုတော့ဥမာရုံမိုင်းဆိုင်ရာတာဝန်တွေမှာဘာတာဝန်တွေထမ်းဆောင်ခဲ့လေဗောနော်ပြီးလို့ရှိရင်ဒီတာဝန်ထမ်းဆောင်တဲ့အချိန်မှာအဲ့အချင်းပြခြားစားမှုတွေအရင်နဲ့ကြုံခဲ့ရတယ်ပေါ့ဒီကျွန်တော်တို့ဒီမနေ့မှကျွန်တော်တာဝန်ထမ်းဆောင်ဆက်တာဝန်ထမ်းဆောင်တော့ဒီရင်းစ်စီပေါ့နော်ရင်းစ်ဆိုတော့ဒီတရင်တက်ငွေစင်းပေါ့တက်ငွေစင်းဘယ်လိုပြောမလဲတရင်ရံမွေပိုင်းနေပါတယ်ဒီစစ်တီလာကနေဈေးပိုင်းနေအဲ့လိုအမျိုးအရင်ဆုံးကြိုင်ရပြီးတော့ဒီ2016ကနေရောဒီထွက်လာတဲ့ဒီကကျွန်တော်စစ်ထောက်ကြိုင်ရတာပေါ့စစ်ထောက်ဌာနမှာအကုန်လုံးစစ်ထောက်ကလည်းရိတ်ခါလက်လက်ခဲရန်ပါညာအကုန်လုံးအားရကြိုင်ရအချင်းပြချစာဒီဒီရိတ်ကလာစာဈေးနဲ့ပတ်သက်လို့အချင်းပြချစားတာရတော့အများကြီးပေါ့တင်းရံမွေပိုင်းနဲ့ဆိုတင်းမှုဆက်ဆက်ပေါ့တယောက်သွားလိုက်ဒီတင်းရံမွေတွေအလွဲသုံးစားတွေလှုပ်သွားလိုက်နောက်တယောက်ပြန်ဝင်လာလိုက်နောက်တယောက်ပြန်ပြောင်းသွားလိုက်ဝင်လာလိုက်ဒီလိုအခက်ဆက်ဆက်လှုပ်သွားတာပေါ့လူတိုင်းကဟိုမလှုပ်တဲ့လူမရှိတဲ့လောက်ကိုအဲ့လိုမျိုးပေါ့တင်းမှနေတော့တယောက်ပြီးတယောက်လာတယ်တိုင်မှုတယောက်ပြောင်းလာတယ်ဒီတိုင်ရမုံကြီးတွေသူစိတ်ကြိုက်ချဲလဲပြီးတော့ဒီလုံးလုံးနည်းနည်းမညီဘူးပေါ့ဗျာအဲ့လိုမျိုးတွေလုတ်ပြီးတော့ဟိုတိုင်မှာဂျာရူလာကြီးပေါ့တော့တိုင်ကဂျာရူတစ်ဆင့်ပြန်တက်သွားတော့နောက်တစ်ယောက်ပြန်လာအဲ့လိုပဲပြန်လာလုတ်သွားတာနောက်ဆုံးတော့ဒီတိုင်ကချွတ်ချုံကြပြီးတော့ပဲကြံခဲ့တော့တယောက်ပြီးတယောက်အဲ့လိုပဲလုတ်သွားတာအဲ့လိုဖြစ်စဉ်တွေကတော့အများကြီးရှိပါတယ်ဟုတ်ကဲ့အဲ့ဒီမှာဆရာကြီးမှန်မှန်ရရပေါ့ဒါဆရာကြီးပထမဆိုင်ပြောခဲ့တာစစ်ထောက်ထောက်စီးမဖြစ်ခင်မှာဆိုင်ရင်းနှစ်ပေါ့ A2 ကင်ခဲ့ရတယ်ပေါ့ဒါ A2 ဆိုလို့ရှိရင်ဒါကျွန်တော်တို့ဟိုသူဟိုရပြောရမယ်ဆိုရင် rule ရပြောရမယ်ဆိုရင် A2 ဆိုတာက तू က grade 1အဆင့် grade 1အဆင့်မှာကင်ခိုင်းတာပေါ့နော် A2 ဆိုတာဒါလည်းကြွန်းကြွန်းချင်းချင်းဖြစ်တဲ့လူတယောက်မှကင်ခိုင်းတာဖြစ်တဲ့အတွက်ဆိုင် A2 ကင်တဲ့အချိန်မှာတရင်မှုတွေအနေနဲ့ဒီတက်ပေါ်မှာသူတို့တရင်မှု option တွေတယောက်ရောက်လာပြီဗျာအဲ့တော့ဘုံမူဘွားနဲ့ပဲသူကယာယီတိုင်းရင်မူအဲဒုတိယဘုံမူကြီး option နေတယ်သူကရောက်လာအောင်ရောက်လာချိန်မှာဒုတိယဘုံမူကြီးအပွင့်တင်မှုတွေသူကတစ်နှစ်ဆောင်းရတယ်ပေါ့နော်တစ်နှစ်ဆောင်းတဲ့ချိန်မှာသူကပထမ6လပတ်တခါသူကလူကြီးအစစ်စစ်ခံရတယ်အပြီးလို့ရှိရင်ဒုတိယ6လပတ်ပေါ့အဲတစ်နှစ်ပြည့်တဲ့ချိန်မှာတခါအစစ်စစ်ခံရတယ်အဲ့ဒီအစစ်စစ်မှု2ချိန်အောင်မြင်မှသူကသူ့ကိုဒုတိယဘုံမူကြီးတင်ဒုဘုံမူကြီးတင်ပေးမယ်ပေါ့နော်တင်ပေးမယ်ဆိုပြီးတော့မှဟွာဖြစ်တဲ့ချိန်မှာသူကအဲ့ဒီ6လပတ်2ပတ်ကလာအတော်တွင်းမှာအဲသူကတက်ပေါ်မှာကောင်းရကောင်းကျိုးလှုပ်တလို့လို့နဲ့အဲဘာဒီမြန်ဟိုဖြစ်ခဲ့လေမှမရရရှိစီမဲ့အကျင့်ပြတ်ခြားစားမှုတွေပေါ့နော်မှမရရှိစီမဲ့ဟာလေးတွေမှမရရှိစီမဲ့ဟာတော့ကျွန်တော်တို့ဒီတရင်မှုပေါ့နော်တရင်မှုကျွန်တော်ပြောင်းလာတဲ့ချိန်တိုင်မှုတောက်ကျွန်တော်လည်းရောက်တရင်မှုကလည်းတိတ်မကြောက်ပြောင်းသွားနောက်တယောက်ထပ်ဝင်လာပေါ့နော်အဲဝင်လာတဲ့တယောက်ကပါလဲဆိုတော့သူကသလာတော့ကျွန်တော်တို့စီးဝေးတွေလောက်ကြတယ်နမေဒီပါပြောနမေဒီပါပြောနမေဒီပါချဟိုအဲပြောင်းလာတယ်ကဘာတူလဲဆိုတော့ဟိုပါပေါ့တိမ့်စော်မြင်ဘုံဟိုပါပေါ့ဘုံမူးတိမ့်စော်မြင်ပေါ့သာပြောင်းလာကစားတော့
ရောက်လာပြီးတော့ဒီလိုပဲဟိုတန်ရင်ပေါ်စေတနာရှိတယ်လို့လို့ပါလို့ပေါ့ဟိုဟာလောက်ပြဒီဟာလောက်ပြတော့လောက်တယ်အဲပြီးအဲတန်ရင်ရံမူကြီးကနေသူကပြန်ဆွဲထုတ်တာပေါ့တန်ရင်ရံမူကတစားတစားသူကအဲ့လိုစရင်ကို तू ကရံကစားတတ်တာ तू ကိုရဲကအဲ့တုန်းကတိတ်မသိခဲ့ဘူးနောက်မှပြန်ပြီးတော့နောက်မှပြန်ပြီးတော့နားလေတာ तू လောက်တဲ့အကွက်ကိုကိုရဲကမသိခဲ့ဘူးပေါ့နော် तू ကအဲ့လိုမျိုးရံကစားတာ तू ဥမာနွားမွေးမြူရေးဆိုနွားကိုနွားကိုနွားတွေကို तू ကိုလွှဲတာအရင်တိုင်မှုကလွှဲခဲ့တာတွေကအများကြီးအကောင်မနေဘူးစိတ်လည်းမနေဘူးအကောင်တွေအဲ့လိုလွှဲခဲ့တာအများကြီး तू လက်ထက်မှာ तू ဘလိုဘလိုလှုပ်လိုက်လဲ तू ပြသွားတဲ့အချိန်မှာနွားလည်းတိတ်မရှိတော့စိတ် तू तू ပြန်ပြောင်းသွားတဲ့အချိန်မှာနွားလည်းမရှိတော့ဘူးစိတ်လည်းစိတ်ဒီလည်းမရှိတော့တခြားအကောင်ဘလောင်တွေလည်းပေါ့နော် तू ဟိုအလုပ်တော့ပြတယ်တင်းရုံကဘလိုကောင်းကျိုးပြုပါတယ်ဆိုတဲ့ဟာမျိုးတော့လှုပ်ပြခဲ့တယ်ဒါပေမဲ့တကယ်တော့ तू ဆွဲပြန်ပြီးဆွဲထုတ်သွားတာဒီတရင်ကနေပြန်ပြီးတော့ဆွဲထုတ်သွားတာတွေကပိုများပါတော့နော်အဲနွားတွေဆိုလည်းဟိုရှစ်ကောင်လောက်ပဲကျန်တော့အကောင်20ကျော်30လောက်သူ့အတွက်ထားပေးခဲ့တာရင်တရင်ကဘုံကြီးအောင်ကျော်ဆိုတဲ့လူကထားပေးခဲ့တဲ့ဟောသူ့လက်ထက်မှာအဲ့လိုမျိုးတရင်ဘောစီနာတကယ်စီနာရှိတယ်လို့လို့ပါလို့ပေါ့ဗျာနောက်ဆုံးကျတော့တရင်ဘောကနေအဲစင်းစရာတွေဟိုလက်ဒီလက်နဲ့လှုပ်ပြီးတော့တဖြည်းဖြည်းတဖြည်းဖြည်းတဖြည်းနဲ့သူကန်ခဲ့တဲ့နှစ်နှစ်သုံးနှစ်အတွင်းမှာပေါ့သူရောက်တယ်တစ်နှစ်ဖြစ်တယ်တစ်နှစ်ဦးစားတာတော့တက်ပြီးပြန်လာနှစ်နှစ်ကျော်အတွင်းမှာပေါ့နောက်ဆုံးတော့သူပြန်သွားတဲ့အချိန်မှာတော့တရင်ကဘာမှထူးမလို့ပို့ပြီးစုပ်ယုပ်သွားတာပဲရှိရောနော်ဒီကနေအဲ့လိုဒီလုပ်ငန်းခွဲတွေပေါ့တရင်ရံမူကြီးလုပ်ငန်းခွဲတွေကနေသူဟိုကြက်ဆိုလဲကြက်ထဲကနေသူယူတယ်ဝက်ဆိုလဲဝက်ထဲကနေဟိုဝက်ဝက်မြူးကြီးလုပ်ငန်းနေကနေယူတယ်နွားဆိုလဲနွားမူးမြူးစိတ်မူးမြူးလုပ်ငန်းအကုန်လုံးတွေကနေသူပပလေးစီပုတ်ပုတ်ပြီးတော့ယူသွားပြီးနောက်ဆုံးသူပြန်သွားတဲ့အချိန်မှာသူကတော့အထုံးနဲ့ထဲနဲ့လက်သွားပေါ့တရင်မှာတော့ဘာမှမကျန်ခဲ့တော့ဘူးအဲ့လိုအဲ့တော့ဟိုကပေါ့ဒီတရင်ရံမူငွေလုပ်ငန်းခွဲတွေနဲ့ပတ်သက်လို့ဆိုလို့ရှိရင် तू ကစီးရင်စရာအတိအကျชีวิตาเลยมานัวဆိုလဲဘယ်နှကောင်းဘောเนาะအဲစိတ်ဆိုလဲဘယ်နှကောင်းအဲဒီနိုးသားနွားဒေသားနွားဘောเนาะဒေသားနွားနိုးသားနွားဆိုလဲဘယ်နှကောင်းအဲပြီးရင်အဲဒီဝိုင်ယံဝက်ဆိုလို့ရှိရင်လဲဘယ်နှကောင်းဘောဥသားကျက်ဆိုလဲဘယ်နှကောင်းအတတိုးဆိုလဲတတိုးကျက်ဆိုလဲဘယ်နှကောင်းဆိုတော့စင်းစရာအတိအကျရှိတဲ့အခါကျတော့တကယ်လို့လူကြီးတွေပါလာစစ်တဲ့အခါကျတော့အဲ့တယင်းမူကဒီသူစင်းရင်းထဲမှာရှိရဲ့နွားတွေပါလေလူကြီးကပြဆိုတဲ့အခါမျိုးကျတော့ဘယ်လိုမျိုးတွေစီမံတော့အဲ့လိုဆိုရင်နီးစက်ရကိုဘလို့ကောင်းလဲကဲကဲလတ်တော်ကြီးလာတော့မယ်ဆိုရင်ပြစရာမရှိရင်ဘီးနံတက်တရငားလို့ရရင်ငားမငားရင်အဲ့ဘီးနံရွာတွေကနေတော့နီးစက်ရတို့ရွာတွေကနေနွားတွေသွားဆွဲလာတယ်ဆွဲလာပြီးအဲ့နွားချန်တွေထည့်ထားတယ်တချို့နွားဘီးနံကငားချင်းလည်းတရင်မှာဟိုကတချို့ဟိုစစ်တီတွေကနွားမွေးတဲ့စစ်တီကြီးတယ်အဲ့စစ်တီတွေအိမ်ကနေပြီးတော့သွားဆွဲပြီးတော့နွားချောင်းပို့အဲ့လူကြီးစစ်ပြီးတော့နှစ်ရက်သုံးရက်စစ်ပြီးတော့ဥမာ3ရက်4ရက်စစ်တာတို့ပါလို့3ရက်4ရက်စစ်ပြီးတော့မှအဲ့နွားတွေကိုပြန်ဆွဲလာအဲ့စစ်တီအိမ်ကိုပြန်ပို့အဲ့လိုမျိုးတွေလောက်တာရှိတယ်။တင်းရံမုံငွေမှာတော့ပြတာတယ်။ဒီနွားတွေရောဗားတွေရောအကုန်ပြတာတယ်။စိတ်ဆိုလိုက်လို့ပဲ။စိတ်ကမရှိ။မရှိတဲ့ဟာကိုအရှိပြပြီးတော့ဟိုလက်လွန်လာတော့တကယ်တကယ်လူကြီးတွေလောက်ပြစရာမရှိ။ဟိုဘဲကြီးတွေကတော့မြင်လာစစ်တဲ့ကောင်တွေကတော့ဒါမြင်သွားတာစိတ်ချမ်းသာပြီးပြန်သွားတာပေါ့။တကယ်တကယ်ကဒါဟိုစင်းရင်းထဲမှာပဲရှိတယ်။မြေမှာမရှိလို့စစ်တီကြီးကနေပြောအဲ့စိတ်တွေငားငားပြီးတော့ပြန်ထက်အပြင်ကနေစိတ်တွေငားနွားတွေငားပြီးတော့ခြံထဲထည့်တာပေါ့။အတ္တကြတော့ဒါကဟိုပေါ့ဆရာကြီးပြောပြတဲ့ဟာကြတော့ဒါဆိုင်နေဝင်အောင်လဲမဖြစ်တာပေါ့ဟိုကြားရတာပေါ့နော်ဒီဂျီခြေလင်းជីတက်ရဲ့ဟိုပါပေါ့အချင်းပဲခြားစားမှုတွေအဲ့ဒီမှာဒီကကဆရာကြီးပြောတဲ့ဟာကဒါတိလိဆံပဲရှိသေးတယ်လိဆံပဲရှိတယ်လူကြတော့ကဥမာလူကကျွန်တော်တို့ဟဲဒီကောင်ကခွင့်မဲ့ပြက်ွက်ဖြစ်သွားပြီဥမာဆိုကြပါဆိုကျွန်တော်ကထွက်ပြေးသွားပြီထွက်ပြေးသွားပြီမဲ့ကျွန်တော်ကိုအဲ့ဒီလာထဲမှာထွက်ပြေးတာ2ယောက်ရှိရပေါ့ဗျာ2ယောက်ရှိရဆိုလို့ရှိရင် तू က1ယောက်ပဲတို့အထက်ဌာနကိုတင်ပြလို့ရမယ်တင်ပြလို့ရမယ်ဆိုတော့အဲကျွန်တော်ရှိမှတယောက်ပြေးပြီးသားဖြစ်တယ်ကျွန်တော်ကိုမတင်ပြဘဲနဲ့ तू ကထားထားလိုက်တယ်ထားထားပြီးတော့မှ तू ကရှေ့တန်းထွက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကလုတ်ခဲ့ရတာပေါ့နော်ရှေ့တန်းထွက်မယ်ဆိုရင်ကျွန်တော်တို့ကဒီခွင့်မဲ့ပြက်ကွက်ကိုမလုတ်ခဲ့ရတော့နောက်ချန်ထဲမှာထားလိုက်တယ်ဘာလို့ဆိုတော့ဒီရှေ့တန်းထွက်သွားအင်အားအပြည့်ပေါ့နော်ဘာလို့ဆိုတော့တိုင်းနေပါလိဖြစ်ရတယ်ကျွန်တော်တို့ဒီဟိုပါဆိုလို့ရှိရင်တနေနိုင်ဘက်ကရှေ့တန်းထွက်ရင်ကျွန်တော်တို့ဘိတ်ဒီဟိုကာယခါပေါ့နော်ကာယတန်းဒေသတိုင်းစစ်တနာကျုပ်ကိုဖျက်ရတယ်ပြီးလို့ရှိရင်ဒီရှေ့တောင်တိုင်းစစ်တနာကျုပ်ဝင်နေဝင်မယ်ဆိုရင်မော်လမြိုင်မှာတခါတိုင်းယုံထဲမှာတခါတွားပြီးတန်းစီရသေးတယ်စစ်တော်မြင်ကုန်တယ်စစ်တော်90ပါတယ်ဆိုရင်လူ90တန်းစီပြရတယ်100ပါတယ်ဆို100တန်းစီပြရတယ်အဲ့တော့စစ်တပ်ကထွက်ပြေးသွားတဲ့ကောင်တွေကိုကျွန်တော်တို့ကဘယ်လိုလုပ်လဲဆိုတော့နောက်ချံတက်တွင်းထဲမှာထားခဲ့ရတယ်ထားခဲ့ရပြီးတော့မှဒီကောင်တွေရဲ့လာတာကိုလာကုန်လို့ရှိရင်ဒီကောင်ဆင်းရင်းရှိနေတော့လာကုန်ရင်ဒီကောင်လာတာအမြဲတမ်းရတာပေါ့နော်ရတယ်ရတဲ့ခါကျတော့ဒီကောင်းလာတာကိုတင်ရင်မူကယူတယ်ယူပြီးတော့တကယ်လို့နောက်တန်းမှာဥမာနောက်ချံကကျွန်တော်တို့ကအင်အား50ပြခဲ့တယ်ပေါ့နော်တက်ထဲမှာ50ပြခဲ့တယ်လူကြီးလာစစ်တဲ့ခါကျတော့ကျွန်တော်တို့က50မရှိလို့ရှိရင်
တလိษံနေမဟုတ်ဆရာကြီးပြောပြတလိษံနေမဟုတ်ကျွန်တော်လူပါငားတယ်လူပါဟုတ်ဒီရက်တက်ကအဲလူပါငားတယ်ဟိုဘက်တက်ကနေပြီးတော့လာဟုတ်လာဆိုပြီးတော့တယောက်ကျွန်တော်နှစ်ယောက်လိုရင်နှစ်ယောက်သုံးယောက်လိုရင်သုံးယောက်ငှားပြီးရင်မင်းနာမည်ကဘယ်သူနော်ကိုယ်ပိုင်နံပါတ်ဒီကိုယ်ပိုင်နံပါတ်ဘယ်လောက်အမင်းတခါတည်းကြက်တာမှတ်တာလူကြီးမေးလို့ရှိရင်မင်းကိုယ်ပိုင်နံပါတ်နာမည်မင်းတခါတည်းတက်သားဘယ်သူတက်ကြက်ဘယ်သူမင်းတခါတည်းပြောပြဆိုပြီးတော့မှအဲကျွန်တော်တို့အဲ့လိုမျိုးဟွာဖြစ်ရတာပေါ့အဲ့ဒီမှာ तू ကဒီခွင့်မဲ့ပြက်ကွက်တွေကိုထိန်ချမ်းရခြင်းအကြောင်းရင်းပေါ့နော်အဲဒီလိုမျိုးထိန်ချမ်းပြီးတော့မှသူတို့ရဲ့လာတာတွေကိုယူရခြင်းအကြောင်းရင်းကတည်ရင်မှုတွေမှာအကြောင်းပြချက်ကရှိတယ်ဘာလို့ဆိုတော့ဒီသူတို့စစ်တီစဖြစ်ပြီနော်တတလောင်းတတလောင်းကနေပြီးကမှ तू တတတစ်ပေါ့နော်တတတစ်စဖြစ်ပြီဆိုတဲ့အချိန်မှာ तू 2025ပစ္စည်းပေါ့ဒီ equipment အုတ်ထုတ်ပါညာရေဘူးဟန်ကောအဲစုစုပေါင်း25မျိုးရှိတာဟုတ်အဲ25မျိုးထုတ်ပေးလိုက်ထုတ်ပေးလိုက်ပြီးတော့ဒီကောင်ထွက်ပြေးသွားပြီဆိုလို့ရှိရင် तू ဒီကောင်ကိုခွင့်မဲ့ပြက်ကွက်ကျင်ညာပြီဆိုလို့ရှိရင်အဲ25မျိုးလုံးကိုကျွန်တော်တို့ကစစ်လက်နဲ့ပစ္စည်းတက်မှာတွက်ပြန်ပြီးတော့အဲအဲ့တဲ့ခါကျတော့ဒီကောင်ကဘယ်လိုလုပ်ထွက်ပြေးသွားပြီဆိုမှ तू 25မျိုးဘယ်လိုလိုက်ရှာနိုင်တော့မှာတော့မရှိတော့သူတိတာတဲ့သွားကြည့်တမျိုးတွေးတယ်နှစ်မျိုးတွေးတယ်ရေဘူးကအဆုတ်ဟိုဟာဖြစ်တယ်အဲ့လိုမျိုးတွေပေါ့နော်ဟိုအဲ့မဲ့ဆိုလို့ရှိရင်လည်းအဲ့လိုမရတဲ့ပစ္စည်းတွေပဲအဆုတ်ပြက်တွေပဲကြံခဲ့တော့တာပေါ့ကြံခဲ့တော့ခါကျကျွန်တော်တို့ကဘယ်လိုလုပ်ရလဲဆိုတော့ဒီကောင်ကိုထားလိုက်အောင်ခွင့်မဲ့မအောင်နေအောင်အဲ့လာလာယူထားအောင်အဲငါတို့ဒီဟိုဟာဖြစ်တဲ့ခါကျရင်အဲဒီကောင်ကိုသွားအပ်တဲ့ခါကျလို့ရှိရင်ငါတို့အဲ့ပစံနဲ့ပြန်သုံးမယ်ပေါ့နော်အဲဒါအဲ့ပစံနဲ့သုံးမှုတွေဒါလူကြီးအထက်ဌာနကိုယ်တိုင်ကိုပဲအိုးအောက်ခြေကအာဂတိမလိုက်စားကျင်တာကိုလိုက်စားကျင်တာလို့တွန်းပို့နေတွန်းပို့နေတာပေါ့နော်အစားရငိုချင်းရဲ့လက်တို့ပေါ့အောက်ကလည်းစားကျင်နေတာအမှန်တကယ်တော့စားကျင်နေတဲ့ဟာကိုသူကရောက်အောင်တွန်းပို့လိုက်တာတွန်းပို့လိုက်တော့အဲ့မှာဒီကောင်ကဘာကြံခဲ့လဲဆိုတော့ဘန်ဆုငွေကအတရင်းကြံခဲ့သူကဘန်ဆုငွေထုတ်မပေးဘူးသူကဘန်ဆုငွေကအကြောင်းပြချက်ခိုင်ခိုင်လုံလုံမှမိဘကိုပို့ဖို့ဘလို့လုံးဖို့ညာလို့လုံးဖို့ဆိုတာတကယ်ကိုအကြောင်းပြချက်ခိုင်ခိုင်လုံလုံနဲ့မှထုတ်ပေးတာဘန်ဆုငွေထုတ်ပေးတဲ့အခါကျဘန်ဆုငွေကအလုံးရင်းနဲ့တချို့လူပြိုဆိုလို့ရှိရင်15သိန်း30ဟုတ်ဟုတ်ပြီးရင်တချို့ညံရင်မမီတဲ့ကောင်တွေဆိုလို့ရှိရင်တကယ်ဟိုဘန်းစုငွေကအတုံးလိုက်တက်လိုက်ကြတယ်အဲ့လိုကောင်ငွေတွေမှအများကြီးကြတယ်အဲ့ဒီမှာမှဒီကောင်ကိုဒီဟိုမှာ9လပိုင်းမှာ2024ဟိုမှာဇူလိုင်လမှာနောက်လာမယ့်လမှာဒီကောင်ကိုခွင့်မဲ့ပြက်ကွက်တင်မယ်ဆိုလို့ရှိရင်ဒီ6လပိုင်းထဲမှာသူ့ရဲ့လာတဲ့ချက်ကိုပြောလိုက်တယ်ဟိယောဒီကောင်ဟိုဟာဗာလဲဘန်းစုငွေထုတ်ယူခွင့်အင်းအတူတင်လိုက်ဆိုပြီးတော့မှအိမ်ပို့ဖို့ဆိုပြီးကမှဘာကောက်လုပ်လိုက်လဲဆိုတော့ဟိုသိန်း20လောက်ရှိလို့ချင်း18သိန်းလောက်ကောက်ထုတ်လိုက်ကောက်ထုတ်လိုက်ပြီး6လပိုင်းထဲမှာဒီကောင်ကဘန်းစုငွေထုတ်ပေးလိုက်တယ်အိမ်ယုံပို့လိုက်တယ်ဒီကောင်ကအိပ်ပဆန်ဒီလက်ထဲမှာရှိသွားတဲ့အတွက်တချို့ကကြတော့လေအိမ်ယုံတချို့လူပြိုကြတယ်တကယ်လုတ်တယ်ကျွန်တော်တို့ရှိရင်ကျွန်တော်တို့ခွင့်လွတ်ပေးရတယ်ဘာဖြစ်လို့လဲဆိုတော့သူတို့သုံးဖို့မရှိတော့ဘာလို့အိမ်ယုံပို့ဖို့ဆိုပြီးတော့10သိန်းထုတ်တယ်ထုတ်ပြီးတော့အိမ်ယုံမြေပြင်မှာတကယ်ပို့လိုက်တယ်ကျွန်တော်တို့ကိုယ်တိုင်သွားပို့ပါတယ်တန်ရင်မှုတွေကဒီကောင်လေးကိုမယုံတဲ့ခါကျတော့အရာရှိကပို့ပေးလိုက်သူ့အိမ်နဲ့ဆက်သွဲလိုက်သူ့အိမ်နဲ့ဖုန်းပြောပြီးတော့ဝေးအကောင့်နံပါတ်တွေပါတောင်းပြီးတော့မှ10သိန်းပို့လိုက်ပို့ပြီးတော့မှဒီကောင်ကဘယ်လိုလုပ်လိုက်လဲဆိုတော့သူ့အိမ်ကိုဖုန်းပြန်ဆက်သွဲလဲပြီးတော့ကျွန်တော်သုံးဖို့3သိန်းလောက်ပြန်ပေးရောဆိုပြီးအဲအဲ့လိုပြန်တောင်းရတယ်ပေါ့နော်အဲဒီလိုမျိုးတွေအဲ့ဒီတော့အချင်းပြချစားမှုကတကယ်ဟုတ်ကိုဆရာကြီးဆိုလင်းမောင်ပြောသလိုတကယ်ဟုတ်ကိုကြီးတက်မှာဒီတက်မကတဲ့ဟာတွေဒါကျွန်တော်တို့ပြောပြလို့ရှိရင်ပြည်သူကစစ်တပ်အကြောင်းကိုထဲထဲဝင်မသိတဲ့အခါကျတော့လေကျွန်တော်ပြောပြတဲ့ဒီစစ်သုံးစကလုံးနေနေကြတော့ပြည်သူနားမလည်မှာဆိုလို့ဒါဒီလောက်ပဲပေါ့အဲဆရာကြီးတို့လေတက်မှာကြတော့ဒီအကျင့်ပြတ်ခြားစားမှုတွေဘာတွေလေတက်မှာတော့ခုနလိုဘိုးကြီးခုနဘုံမှုပြောသလိုပေါ့ဘောနော်ခုနဒီအုတ်ချုပ်ရေးသူကဟိုဘောအုတ်မှုတက်မှုဌာနမှုဆိုပြီးတော့လေတက်မှာတော့ရှိတာပေါ့ခုနလိုတက်မှုကတော့ခုနလိုအုတ်ချုပ်ရေးတက်မှုပေါ့အုတ်ချုပ်ရေးတက်မှုတို့ဘာလို့ဆိုရင်ခုနလိုမော်တော်ယာဉ်ဌာနတို့ကျွန်တော်တို့တက်ထောက်တို့ရိတ်ခါတို့အဲနောက်တစ်ခုကငွေစည်းရင်းတို့အဲဌာနတွေကတော့ကျွန်တော်တို့အုတ်ချုပ်ရေးတက်မှုရဲ့လက်အောက်မှာရှိတဲ့အတွက်ကြောင့်ဒီအဲဌာနတွေကလည်းသူ့ဟိုဌာနလိုက်တော့အကျင့်ပြတ်ခြားစားမှုတော့ရှိတာပေါ့နော်တကယ်အနေနဲ့မှာအဓိကဟို heavy ဟိုအကျင့်ပြတ်ခြားစားတာကျွန်တော်တို့အဓိက main ကတော့လေးရင်စီပေါ့လေးရင်စီဟုတ်ကဲ့အဲ့ဒါတော့သူကလေးရင်အုပ်မှုတွေပေါ့အုပ်မှုကနေယူမှာအဲဥပမာကျွန်တော်တို့ဆိုကြပါစို့အဲမင်္ဂလာတုံလေးတဲ့စကန်ဌာနချုပ်ကနေပြီးတော့ကျွန်တော်တို့မစ်တွန်နေနိုင်လေရင်ကနေပြီးတော့ training တွားလုပ်မယ်ဆိုပါပေါ့နော်အဲမစ်တွန်နေနိုင်ရဲ့ training area တွေကကျွန်တော်တို့ဖြာပုံတို့ဘူကလေးတို့ပေါ့အဲနောက်တစ်ခုက Y8 တို့ပါလို့ဆိုရင်ကျွန်တော်တို့ဟင်တရပေါ့အဲ S7 ဆိုရင်ခုနကကွန်းချန်ကုန်းတို့မူဦးပင်တို့အဲအဲ့လို area တွေမှာသူက training လုပ်မယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ဒီ ATC man ပေါ့ဒီ tower ကိုဟို air traffic control လမ်းပြီးတော့သတင်းပို့တယ်ပို့ပြီးတော့ခုန
เออคุณตนายีบ่อู้มาดิพยาบ้องเอเรียมาตูรมิตรณีนั้นตนายีเทรนลงมาส่วนตะเถิงปู่ปู่ไปยาเนี่ยเลยสั่นโหပြီးတော့ตัดตัวล่ะบ่ตัดตัวပြီးလို့ရှင်พยาบ้องเอเรียมาตนายีတော့မจ๋าอ๋อမจ๋าเป็นน่ะโหยินတော့ไปลอတွေอ่ะတော့เออคุณน่ะတော့10นาทีเออ5นาทีเอาไปနေပြီးพยาบ้องเอเรียยောက်ပြီးဆိုတော့เนี่ยเปลี่ยนจอยน์ล่ะเปลี่ยนจอยน์ပြီးลิงกวินออกเส้นน่ะบ่เส้นလို့ရှင်ကျွန်တော်တို့ตนายีเปลี่ยนเนี่ยဆိုပြီးแม้คุณน่ะတော့พยาบ้องเอเรียยောက်တာเนี่ยบาเนี่ยเปลี่ยนลาดาเนี่ยอ่ะมินิ20ลောက်เว้ยตะคายจ่ายเนี่ย25นาทีบ่เนาะจ่ายเนี่ยคุณน่ะปูได้35นาทีมินิ40ลောက်เออปูได้ဟုတ်တယ်35นาทีมินิ40ซา C โหတော့ထုတ်ยาวน่ะบ่ဥမာ Y8 တို့ဘာတို့ဆိုလဲအဲ့လိုမျိုး Y8 ဆိုရင်ตนายี8ဟို35นาทีมินิ40เปลี่ยนตั้งใหญ่ C ဆိုရင်ဘယ်လောက်လောက်ရအဲအနည်းဆုံးလူဟိုကတော့ตัวตันยี10လုံးကတော့အနည်းဆုံးจ่ายတယ်ဗောเนาะ Y10 လုံး Y8 က10လုံးအထက်ပဲจ่อဖို့ပဲများတယ်ခါလဲ900ဟုတ်မစ်တန်နီနိုင်ဆိုလဲคุณน่ะလို့เออคุณน่ะလို့16လုံးตัวตนายีมา16လုံး19လုံးกုံมั้ยဆိုရင်တကယ်တမ်းဟို16လုံး19လုံးตันยี16လုံး19လုံးမกုံတော့ပဲねအဲ3-4လုံးလောက်ပဲกုံတာဗောဟာ10လုံးရဲ့အထက်ကတော့ပို့တာဗောအဲ့ဒါကြောင့်ကျွန်တော်တို့မစ်တန်နီနိုင်3ซีลောက်เทรนนี่ลงเองก็เว้ยคุณน่ะโล45ลงแล้วพออืมตันยี45ลงแล้วอ่ะ3กองแล้วไปเปลี่ยนน่ะพออ่ะดีตัดมาก็คุณน่ะโลเลนเนี่ยอันตรายอยู่โหมิดตัวนี้9ရှိมั้ย S7 ရှိมั้ย ADR ရှိมั้ยแล้วก็ Y8 ရှိมั้ยเออไอ้โลเลนเนี่ยตู้เทรนนี่ area นี่มาอเป้ว่าไม่ได้เว้ยเนี่ยเออปู่ได้ဥษาย้อมซ่าอ่ะพออะคูนอกปายเราอုံมูนี่เราปู่พี่แล้วซีวายสั่นล่ะคุณน่ะโลพยาบงมุอูเป็นกวนจั่นกงเห็นตราไอ้โลเอเรียนี่เราไม่ทัวร์หรอกไม่ทัวร์หรอกเว้ยเนี่ยเทรนนิ่งเอเรียเราไม่ทัวร์หรอกตัวไม่ทัวร์หรอกเว้ยเนี่ยตัดตัวเลยตัดตัวพี่ล่ะเนี่ยตัวกวนตะแบบ1 second land นี่ဆိုပြီးတော့กวนตะแบบปัดပြီးတော့เปลี่ยนเส้นล่ะอ๋อไอ้กวนตะแบบโหปัดตาโหจ่าจริงอ่ะ9นาทีแล้วเว้ยจ่าจ่าล่ะบ่จ่าเนี่ยโหคุณน่ะตะนาทีแล้วนี้ๆหาดิย้อมซ่าล่ะบ่ซีซี้ยาได้อခုเฉยมาတော့เลยซีซี้ยาတော့ดีเฉยมาတော့แน่ซုံးต่ายนี่ตะလုံးโหไม่ရှိอูဆိုရင်ต่ายนี่ตะလုံးโห5သိန်းนี้นี่ยောက်5သိန်းရဲ့အထက်မှာပဲရှိတယ်ဗောနော်10လုံးဆိုရင်ပဲသိန်း50ဗောအလုံးတရာဆိုရင်သိန်း900လောက်ဖြစ်နေဗောနော်သိန်းတူးရဲ့ဒီအုံမှုမစ်တွန်နေနိုင်တရာရဲ့အုံမှုဝင်ငွေကတရက်မှာတည်းသိန်း900လောက်ရှိတယ်အဲ့ဒါအောင်မှာခုနလိုဒီအုံမှာဟိုကျွန်တော်တို့ဒီမစ်တွန်နေနိုင်အုံမှာရှိတယ်ခုနလိုဘုံမူအဲဘိုကြီးနောက်တစ်ခုကအရာခံဘိုပါညာသူအာသာရအဆင့်လိုက်ဗော400เปลี่ยนคွဲไปยูเออเปลี่ยนคွဲไปละตู้ด้วย100รอบတော့จั่นဟုတ်တယ်คွဲไปเนาะအဲ့ဒါအဲ့ဒီအပြင်ကိုနောက်တစ်ခုကဒီဌာနချုပ်မှုပေါ့ဌာနချုပ်မှုတို့ဒုဌာနချုပ်မှုတို့အဲနောက်တစ်ခုကလာညကဌာနမှုပေါ့လာညကဌာနမှုဆိုတော့ကျွန်တော်လေเจ้าညှိနိုင်ကိုကယ်ရေးဌာနပေါ့အဲ့လိုဌာနမှုတွေကိုစာအိတ်ဒီနဲ့လက်ထိုးတာရှိရဲ့အဲ့ကနေမှတစ်ဆင့်ကျွန်တော်တို့ဟိုကကလေးဆက်စည်ရေးပေါ့ကကလေးဆက်စည်ရေးမှာဆိုရင်ခုနလိုဆက်စည်ရေးဟိုဥစီပါG1 G2 G3 ပေါ့ဟဲ့အဲ့လိုလူမျိုးတွေအဲနောက်ဟုတ်ကာကွယ်ရေးဦးစီးချုပ်လေးကာကွယ်ရေးဦးစီးချုပ်လေးအထီးပေါ့ကာကွယ်ရေးဦးစီးချုပ်လေးကတော့ဆိုဘာကြိုက်လဲအဲအသီးနှံကြိုက်တယ်ဆိုတော့ခုနလိုဥပမာကျွန်တော်တို့ဒီအဲ့ဒါဆိုတီတီနဲ့ကိုကိုဟုတ်တယ်တကယ်လေးချင်းမပြန်တမ်းမင်းနဲ့ကိုကိုတမိန်တကားကိုအဂရီလိုက်စားကွင်ပေးထတာပေါ့လေချုပ်ကစားပြီးတော့ဟိုအောက်ခြေထိလေချုပ်ကစားအခုထွန်းအောင်တို့ဘာတော့ဆိုတော့ဟိုဘုံမှုဘွားတွေမှာသူတို့လည်းဒါနဲ့မကင်းခဲ့သူတို့ကိုယ်တိုင်လုပ်ခဲ့တာဒါတွေကိုသူတို့လည်းသိတယ်ပေါ့နော်အခုလက်ရှိသူတို့ကာကွယ်ဥစည်းချုပ်လေးဖြစ်နေပေမဲ့အောက်ကနေခုနအုံမှုတွေပါတွေကအဲ့လိုလက်ထိုးမှလာလက်မထိုးရင်လည်းအုံမှုတွေကမမြဲဘူးဟုတ်မမြဲဘူးအဲ့အုံမှုတွေကိုလူဖို့ပေါ့လူဖို့မူကြီးတို့ဘုံမူကြီးတို့အုံမှုတွေကတော့ခုနတော့ fighter မှာဆိုရင်တော့ကျွန်တော်တို့အုတ်တုတ်မှာဘုံမူကြီး post ပေါ့အဲဟိုခုနတော့ transport တို့ shopper တို့အဲ့လိုလေးမျိုးတွေဆိုရင်တော့ဒုဘုံမူကြီးအဆင့်လေးအဲ့အဲ့ဒီလူတွေကခုနတော့ဥစည်းချုပ်လေး white ဥပမာကျွန်တော်တို့ရန်ကုန်ကနေပြီးတော့ชันเดมิจีนานัมซันเออไอ้โหลไวคีเซ่ชื่อดีสว่าเนี่ยดีนัมซันยောက်เนี่ยนัมซันมาชื่อแท้คุณน่ะโหล MI2 โอ๊ดโต A5 โอ๊ดอะคือส่วน FTC 2000G ป่ะไอ้โหลเลียนโอ๊ดเนี่ยนี่ภาคเวอุซิจุ๊กนี่ด้วยคุณน่ะโหลติตี้โหลานี่ไวเนี่ยตินไปไล่တယ်ชันเดยောက်เนี่ยชันเดยอ่ะสควอนอ่ะอายไอ้เว้ยโอ๊ดเนี่ยเหมือนมาตูเลียนไวเลียนซินเนี่ยเฉยมาโหไอ้ภาคเวอุซิจุ๊กนี่ဆိုตู่ဆိုป่ะတတိတွေသူဟိုပတ်သက်တဲ့ဟာတွေပေါ့နော်လက်ဆောင်ပစ္စည်းတွေအဲ့ဒါကိုတခါအဲ့ Y စင်းပြီဆိုတော့ねကာကွယ်ရေးဦးစီးချုပ်လေးအိမ်အတွက်ဆိုပြီးတော့ခုနကမော်တော်ယာဉ်ဌာနကနေပြီးတော့ကားတစ်စီးပဲတစ်ခေါက်ဆိုရင်ဒါဟိုတတိဘာညာအဆင့်ပဲရှိသေးရပေါ့ခုနဟိုစံပနဲ့အိတ်ဟိုစီပနဲ့ဘိတ်တာအစာအိတ်တွေနဲ့ဒါမျိုးတွေလောက်နေရတယ်ပေါ့နော်ခုတည်းအဲ့ဒါကြောင့်လဲဒီကျွန်တော်တို့ဒီ CDN လောက်တဲ့
ฉยมาเลดาตาตลอดเน่าบ่เนาะซีเรียนเลิกโพดด้วยที่อ่มูฤสว่าอู้มาจนบ่มูอ่ะโหยัดแฟมาคุณน่ะโหลชุยไซนพ่นเนชุยไซนโนบ่าโหลเรามาอะเราช่องอ่ะอแงงวยอ่ะอะเราเราไม่ရှိอยู่ลิโอเคๆเลดามาคุณน่ะโหลเมดวันนี่9โหคุณน่ะโหลเอนจินณလုံးบ่เมดวันนี่9ส่วนเอนจินณလုံးบ่าเลยนาวพี่ก็สุตาติบ่ตรุโหลเลยเอนจินณလုံးบ่าเลยคอนเซนชั่นมาดาบ่ซีซ่าโนมาได้ไฟเตอร์เนี่ยปูพี่တော့ဝင်ဝင်ပူကောင်းတာပေါ့ Y8 ဆိုရင်လည်းကျွန်တော်တို့အင်ဂျင်က၄လုံးပေါ့အဲခုနလိုကျွန်တော်တို့ PT6 တို့ပါတော့ကျွန်တော်သူကခါးညောင်းအောင်မောင်းမှာတနားကြီး2နာရီလောက်ခါးညောင်းအောင်မောင်းမှာ9ခန်းလားလောက်ပဲပါညာပူတဲ့ကောင်တွေကျတော့ခုနရာတူးလေနေတတ်မှာမရဘူးကြောင်ထိုးထားတာပေါ့အဲအဲ့ဒါမျိုးတွေအကြီးစားလက်စားတာတော့ခုနလိုဒီကျွန်တော်တို့ဒီ consumption များတဲ့အုပ်တွေရပဲပို့ပြီးတော့ဝင်ဝင်ပူဖြောင်းတာပေါ့ဟုတ်အဲ့တော့ဒါဟိုပါပေါ့အဲကျွန်တော်တို့ဒီဆိုလိုချင်တာကတော့ဒါကျွန်တော်တို့ပြောသွားတာကဒါနည်းနည်းလေးအဆရာကြီးဆိုလင်းမောင်ပြောသွားတဲ့ဟာလည်းဒါကြီးတက်ရဲ့အကျင့်ပြေခြားစားမှုဆိုလို့ရှိရင်ဒါနည်းနည်းလေးပဲရှိသေးတယ်ဒါဆရာကြီးပြောတဲ့ဟာကလည်းလေးတက်ရဲ့အကျင့်ပြေခြားစားမှုဆိုတာဒါနည်းနည်းလေးပဲရှိသေးတယ်ဒါပေမဲ့ကျွန်တော်တို့ကဒါပြည်သူကိုပြောပြချင်တာရယ်ပြီးတော့ဟိုဘက်မှာရှိနေတဲ့လက်ရှိတာဝန်ထမ်းဆောင်နေတဲ့ခွေးတွေကိုကျွန်တော်တို့ပြောချင်တာကမင်းတို့တွေကပြည်သူဘန်နာကိုစားပြီးတော့ပြည်သူကိုနှိမ့်ဆက်နေုံနေမဟုတ်ဘူးပြည်သူဘန်နာကိုပါကိုကြိုးတွေ့ရရင်ရတဲ့နီးနဲ့เนาะထွက်ရင်ထွက်တဲ့အပေါက်ကနေရအောင်ညှစ်ပြီးတော့မှခိုးစားနေတယ်ဆိုတဲ့ဟာကိုဒါတော်လန်ပြည်သူကိုလည်းတည်တည်ခြင်းတလို့ဒါဟိုဘက်ကဘောမာတွေကိုလည်းကျွန်တော်တို့တည်တည်ခြင်းလို့ဒီလိုမျိုးလေးပြောပြတာဖြစ်တော့တကယ်အကျင့်ပြေခြားစားမှုတွေကျွန်တော်တို့တဏီကုံထိုင်းပြောမယ်ဆိုလို့ရှိရင်ဒါကောင်းတာမှမဟုတ်ဘူးကောင်းမှမဟုတ်ဘူးတော့ခေဆက်သက်ခေဆက်သက်ခိုးလာတာခေဆက်သက်ခိုးလာခဲ့တဲ့ဟာတွေပြောရမယ်ဆိုတော့အဲ့တော့သူတို့ကတချို့ကွန်မန့်တွေကလာကြတယ်ပေါ့နော်အဲ့အောက်ကအောက်ခြေကလူကြီးတွေကိုပေါ့နော်ဥမာအောက်ခြေတက်တွေကမင်းအောင်လိုင်ကိုလိန်နေမှတိတယ်တိနဲ့ तू ကဘာဖြစ်လို့ဒီဟိုလိန်မှန်းကိုမတိကျင်အောင်ဆောင်နေရတာလားဒါမှမဟုတ်လို့ရှိရင်တကယ်မတိတာလားဆိုတော့ကွန်မန့်လေးတွေလာတယ်ပေါ့လာတဲ့ခါကျတော့ तू ကသူ့ကိုလိန်နေမှတကယ်တိပါတယ်တိနဲ့ကိုဒါ तू လဲအောက်ခြေတယင်းမှုဟိုတက်စုမှုတက်ခွဲမှုစစ်ကြောင်းမှုတယင်းမှုကနေ तू လဲဒီတက်မတော်ကဝီချုပ်ဖြစ်လာတာဖြစ်တဲ့အတွက်မင်းအောင်လိုင်လည်းတချို့ဟာရီတော့တိပါတယ်ဒါပေမဲ့ဇွတ်မိတ်ပြီးတော့မှဒီသူ့ရဲ့အဖွဲ့အစည်းကိုအမှန်တကယ်အင်အားတောင်းတင်းညင်အောင်အစည်းစနစ်ကြတဲ့အောင်ပြည်သူကိုတကယ်ကာကွယ်စောင့်ရှောက်နေတဲ့အောင်စောင့်နေတယ်ဆိုတဲ့ဟာကိုဒါကျွန်တော်တို့ကပြည်သူကိုသိရှိအောင်ပြောပြခြင်းဖြစ်ပါတယ်အနောက်ကြုံတဲ့အခါကျလို့ရှိရင်လည်းကျွန်တော်တို့ဒါကြီးတဲ့အကျင့်ပြည့်ခြားစားမှုတွေကဘယ်လောက်ထိနည်းနည်းဆိုင်ဆိုင်ရှိတယ်လေတက်ကလည်းဘယ်လိုတွေရှိရဲဆိုတဲ့ဟာကိုကျွန်တော်တို့ထပ်ပြီးတော့မှနောက်စကားဝိုင်းနေကြရင်ထပ်ပြောပြပေးပါအောင်ပဲဗျဟုတ်အားလုံးပဲကျေးဇူးတင်ပါတယ်